ဒီလိုအော်စတြေးလျလိုပြည်သားမှတိုးတက်ပြီးတော့အခြေအနေကောင်းနေတဲ့နိုင်ငံတွေမှာဒါမှကုလညီနိုင်ငံကုလညီပါအထူးသဖြင့်ညွေရဲ့ထောက်ပြတာ